ရိုလန်တယောက်ရုံငယ်ထဲမှာထိုင်နေရင်ဘာမှလုပ်စရာမရှိဖြစ်နေပါတယ်။နေ့လေတိုင်းလက်ဖက်ရည်တောက်ပြီးတော့စုံမတွေလေးကျင်တာကိုထိုင်ဆောက်နေုံပါပဲ။တခါတလေမှသာတတိုင်းဆောက်တာကိုသွားကြည့်ဖြစ်တာပါ။လုပ်ငန်းကအဆင်ပြေပြေပဲသွားနေရင်အကြံပေးဖို့ကြီးရောက်လာပါတယ်။အလုပ်သမားတွေကိုလောက်ခလာစာပေးဖို့အကုန်အကျတော်တော်များနေတဲ့အကြောင်းလာပြောပြတာပါ။ဒီတိုင်းဆိုရှိသမျှငွေတွေအကုန်ကုန်တော့မှာပါ။ရိုလန်လည်းသူ့ကိုယ်သူငမွဲတကောင်ဖြစ်နေမှန်းသိပြီးတော့စိတ်ပြတ်သွားပါတယ်။အကြံပေးဖို့ကြီးကပြောင်းလဲလာတဲ့ရူလန်ကိုကြည့်ရင်အတိတ်ကအကြောင်းတွေကိုတွေးနေပါတယ်။အရင်ကရူလန်ကဘသူ့ကိုမှဂယုမဆိုင်ပဲလှုပ်ချင်တာတွေအကုန်ရှောက်လို့တတ်ပါတယ်။ဘရင်ကအဖိုးကြီးကိုဘန်နာတဲ့အဖြစ်ခန့်အပ်ပြီးတော့ရူလန်စီမှာတာဝန်ထမ်းမှုလွတ်လိုက်လို့သာရောက်လာတာပါ။သူရောက်လာတဲ့အချိန်တုန်းကရူလန်ကမြို့ကိုလည်းအုပ်ချုပ်ချင်စိတ်မရှိသလိုဘာတာဝန်ယူမှုမှလည်းမရှိပါဘူး။စုံမကိုကဲလိုက်ပြီးမှသာပြောင်းလဲလာတာပဲလို့တွေးနေပါတယ်။ရူလန်တယောက်တတိုင်းဆောက်ဖို့ငွေသိမ့်မကြမ်းတော့တာမလို့ငွေရမယ့်နည်းတွေကိုတွေးနေပါတယ်။အဖိုးကြီးကတော့ရူလန်တယောက်နှဆိုးများဝင်ပူးနေသလားလို့တောင်တွေးနေပါပြီ။ဒီလိုနဲ့နေဆက်မျိုးရဲ့စကန်တနေရာကိုလောင်စုံခက်တက်ကလွတ်လိုက်တဲ့တန်အမက်ကရောက်လာပါတယ်။ဒီကုန်းတွေကလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကလည်းလာခဲ့ဘူးပြီးတော့ဒီမျိုးမှာကြောက်တွေအပြင်အဖိုးရန်တားမွေးတွေလည်းရှိတယ်လို့ပြောနေပါတယ်။ဒီကနေရာတော်တော်များများကမရှင်းလင်းရသေးတာမလို့တေချာပြုပြင်ပြီးမြို့ကိုကောက်ွယ်ဖို့အတွက်သာလုပ်လိုက်ရင်ကောင်းမှာပဲလို့ပြောလိုက်ပါတယ်။တထုရိုင်းတွေထားတဲ့နေရာမှာဘာမှမရှိတာကြောင့်သူတို့လာယူမှာကိုမသိဘူးလားလို့တန်အမက်နဲ့ပါလာတဲ့တယောက်ကပြောနေရင်တန်အမက်ကရူလန်စီသွားတွေးဖို့ပြင်လိုက်ပါတယ်။တန်အမတ်ကိုလည်းယူကြောင်ကြမင်းသားရိုလန်ကတထုရိုင်းတွေကိုတခြားမြို့တွေကိုရောင်းပစ်မယ်ထင်လားလို့မင်းနေပါတယ်။လမ်းတနေရာအယောင်မှာတော့တခြားမြို့ကလာတဲ့ရွက်လီတစည်းကိုတွေ့လိုက်တာမလို့သူတို့လည်းရိုလန်စီကဈေးနှိမ်ပြေးဝယ်လို့ရမှာမဟုတ်တော့ပဲအရင်အစီအစဉ်တိုင်းအောင်မြင်မှာမဟုတ်ဘူးလို့တွေးနေပါတယ်။ဒီလိုနဲ့ရိုလန်ရဲ့နန်းတော်စီကိုရောက်လာပါပြီ။ရိုလန်ကဘယ်လိုလူဖြစ်မလဲလို့တန်အမတ်လည်းတွေးနေပါတယ်။ရိုလန်နဲ့အတူတူစားတော့ကြရင်တန်အမတ်တယောက်တူနဲ့မစားရလို့ဒုက္ခရောက်နေပါတယ်။ရိုလန်ကတူနဲ့စားတာကယောဂအတွက်စိတ်ပူစရာမလိုဘူးလို့ပြောလိုက်တော့တန်အမတ်လည်းရိုလန်ရဲ့အကြံကိုအံ့ဩနေပါတယ်။ဒီလိုနဲ့စားတော့ပြီးသွားချိန်မှာတော့တန်အမတ်ကသူတို့စီကိုတထုရိုင်းတွေနဲ့အစားအစာလဲလှယ်ပေးဖို့ကိစ္စဆွေးနွေးနေပါတယ်။ရိုလန်စီမှာတော့မိုင်းနှင်းပြိုကျထားတဲ့ကိစ္စကြောင့်ရောင်းစရာမကျန်တော့ပါဘူး။ဒါပေမဲ့လည်းအရင်ကလက်ကျန်တွေကိုပါဆက်မင်းနေတဲ့အတွက်ဒီမျိုးကလူတွေကလွန်ခဲ့တဲ့နှစ်ကနတ်ဆိုးရီရဲ့လာမှာဒုက္ခရောက်ခဲ့ရတာဖြစ်လို့ပြည်သူတွေအတွက်ကိုငဲ့ပြီးတော့တန်အမတ်ကိုရောင်းမဲ့အစားမူမခမျိုးနဲ့ကုံသွဲရင်ရွှေနဲ့အစားအစာပါရမှာဖြစ်တဲ့အတွက်ကြောင့်မလို့နောက်နှစ်မှဆက်လုပ်ဖို့ပြောလိုက်ပါတယ်။တန်အမတ်ရဲ့အဖေကရူလန်ကိုအသုံးမကျတဲ့မင်းသားလို့ထင်ပြီးအစားအစာနဲ့ပဲလဲလှယ်ခိုင်းလိုက်တာပါ။တန်အမတ်လည်းရူလန်နားဝင်အောင်လုပ်ဖို့အတွက်30%တိုးပေးမယ်လို့ပြောလိုက်ပြီးတော့မူမခမျိုးနဲ့ကုံသွဲတာထက်ပိုရမှာပါလို့ပြောလိုက်ပါတယ်။သဘောတူညီမှုရအောင်လုပ်ဖို့ပြောရင်မူမခမျိုးနဲ့ကုံသွဲတာထက်ပိုကောင်းတဲ့အကြောင်းဆက်ပြောနေပါတယ်။နဆိုရီရဲ့လာရောက်လာရင်လေမူမခမျိုးစီတွားရောက်ခိုလုံမှုအလံဝေးပြီးတော့ပြန်လာရင်လည်းဒုက္ခရောက်နိုင်တယ်လို့ပြောရင်ရူလန်ကိုချိန်ချောက်မိလိုက်ပြီလားလို့စိုးရိမ်နေပါတယ်။ရူလန်ကတော့သူ့ဘယ်မှသွားမှာမဟုတ်ဘဲနဲ့ဒီတစ်ခေါက်မျိုးမှာပဲနေမှာပါလို့ပြောလိုက်ပါတယ်။မြောက်ဘက်မှာလည်းဒတိုင်းတိဆောက်ထားပြီးတော့အမြင့်ပေ20နဲ့အကျယ်9ပေရှိတာကြောင့်နဆိုသားရဲတွေကိုအနိုင်တိုက်နိုင်တယ်လို့ပြောရင်လိုက်ကြည့်ဖို့တန်အမတ်ကိုပြောနေပါတယ်။တန်အမတ်လည်းရူလန်ဒတိုင်းဆောက်တဲ့အကြောင်းအခြားသူတွေပြောတာကြားဖို့ပေမဲ့သူ့စိတ်ထဲ၄နှစ်လောက်ကြာမှပြင်းနိုင်မယ်လို့ထင်တာကြောင့်မယုံကြည်နိုင်မယ်ဖြစ်နေပါတယ်။ရူလန်ပြောတာတွေကိုသူပြန်ရောက်တဲ့အခါတော်ဝင်မျိုးနယ်တွေကိုပြန်ပြောလိုက်ပါမယ်လို့ပြောရင်ဒတိုင်းစီကိုလိုက်ကြည့်ချင်တယ်လို့ရူလန်ကိုပြောလိုက်ပါတယ်။ညစာစားလို့ပြီးသွားတော့ရိုလန်တယောက်အတွေ့များပြီးတော့အခန်းထဲကိုပြန်လာပါတယ်။တစုံတယောက်အခန်းထဲရောက်နေတာကိုသတိထားမိသွားပါတယ်။ရိုလန်ကြည့်လိုက်တဲ့အချိန်မှာတော့ဝိယုံချုံထားတဲ့အမျိုးသမီးကိုတွေ့လိုက်ရပါတယ်။သူမကရိုလန်ကိုလာစွန်ခန်တက်ရဲ့တန်အမတ်ကိုပြန်ပြေးအောင်လှုပ်လိုက်နိုင်တာမလို့ချီကျူးနေပါတယ်။ရိုလန်လည်းလှုပ်ကြံမဲ့သူလို့ထင်ပြီးတော့အမြန်ထွက်ပြေးဖို့လှုပ်လိုက်ပါတယ်။သူမလည်းချက်ချင်းဆိုသလိုဓာတ်နဲ့လမ်းပစ်လိုက်ပြီးတော့ဟန်တားလိုက်ပါတယ်။သူမကစကားပြောဖို့အတွက်လာတာမလို့မစိုးရိမ်ဖို့ရိုလန်ကိုပြောနေပါတယ်။ရိုလန်လည်းဘယ်သူလဲလို့ပြန်မေးလိုက်တော့သူမမှနာမည်မရှိပဲသူမရဲ့ညီမတွေကတော့နိုင်တင်ဂေးလို့ခေါ်ကြကြောင်းပြန်ပြောလိုက်ပါတယ်။ဒီကာလတွေမှာစုံမတွေကိုကာကွယ်ပေးတဲ့အတွက်ကျေးဇူးတင်တဲ့အကြောင်းရိုလန်ကိုပြောနေပါတယ်။ရိုလန်လည်းသူမရဲ့ဝိယုံကတစိမ့်ကိုမြင်သွားပြီးတော့အကြံပေးအဖိုးကြီးပြောခဲ့တာကိုသတိရသွားပါတယ်။အဲ့ဒီအရာကတော့မျက်လုံးပုံစံသင်္ကေတဖြစ်ပြီးတော့ကြီးမြတ်တဲ့တောင်တန်းမှာရှိတဲ့အစွမ်းထက်တဲ့စုံမအစေးရုံရဲ့တစိမ့်ပါ။ရိုလန်လည်းမင်းကစုံမလာလို့ပြောလိုက်တော့ရိုလန်ကိုခမန်းနာတော်လို့ချီးကျူးလိုက်ပါတယ်။ရူလန်လည်းမင်းကအန်နာကိုကဲဖို့လာခဲ့တာလားလို့မေးလိုက်ပြီးတော့လာတာနောက်ကျတဲ့အတွက်ငါသာတက်ချင်ရင်အန်နာတေနေလောက်ပြီလို့ပြောလိုက်ပါတယ်။သူမလည်းအန်နာကိုသာတက်လိုက်ရင်မင်းသားတစ်ပါးဖြစ်တဲ့ရူလန်ကိုပြန်တက်လို့ရမှာမဟုတ်ပေမဲ့မမေ့နိုင်စရာတခုဖြစ်အောင်တော့လုံးမယ်လို့ချိန်ချောက်လိုက်ပါတယ်။ရူလန်လည်းသူမကိုအန်နာအတွက်မစိုးရိမ်မှုပြောလိုက်ပါတယ်။သူမလည်းအကြောင်းစုံကိုသိထားပြီးမိကလေးနာနာရဲ့အကြောင်းကိုပါသိနေတာပါ။သူမကလွန်ခဲ့တဲ့တစ်ပတ်လောက်ကတည်းကရောက်ရှိနေတာဖြစ်ပြီးတော့ရိုလန်ကိုအနီးကပ်စောင့်ကြည့်နေခဲ့တာပါ။ရိုလန်လည်းစောင့်ကြည့်ခံနေရတာတောင်သတိမထားမိလို့အံ့ဩနေပါတယ်။
ပြောစရာရှိရဲ့အကြောင်းကိုပြောဖို့သူမကိုပြောလိုက်ပါတယ်။သူမလည်းအေးဆေးထိုင်ပြီးတော့စကားပြောဖို့အကြံပေးလိုက်ပြီးတော့ခေါင်းစုပ်ကိုချွတ်ကသူမကကြောက်ဖို့မကောင်းဘူးလို့ထင်နေမလားလို့ရိုလန်ကိုမေးလိုက်ပါတယ်။ဆုံးမလည်းသူမကိုမကြောက်ဘဲအနားမှာလာထိုင်တဲ့ရိုလန်ကိုသဘောကျသွားပြီးတော့မျက်နှာကိုကင်လိုက်ပါတယ်။အခြားသူတွေနဲ့မတူပဲရိုလန်စီမှာတော့စူးစမ်းချင်စိတ်ကိုပဲတွေ့နေရတာပါ။ရိုလန်လည်းရုတ်တရက်ပြောင်းလဲလာတဲ့အခြေအနေကြောင့်လက်နေရပါတယ်။သူမဒီကိုလာတဲ့အကြောင်းရင်းကအန်နာနဲ့နန္နာကိုခေါ်သွားဖို့လို့ပြောလိုက်ပါတယ်။ရိုလန်လည်းမဖြစ်နိုင်ကြောင်းထညင်လိုက်ပြီးတော့ဒီမှာသူတို့ကိုအနေနဲ့ပေးမဲ့သူမရှိပဲမင်းခေါ်သွားမဲ့နေရာကရောဘယ်မှာရှိလဲဘေးကင်းလားလို့မေးလိုက်ပါတယ်။သူတို့ကိုစုံမအစီရုံကိုခေါ်သွားမှဖြစ်ပြီးတော့စုံမတွေကသာသူတို့ရဲ့အဖော်ပဲလို့ပြောလိုက်ပါတယ်။ရိုလန်လည်းမင်းတို့မှနေရာအတေးကြတောင်ရှိလို့လားလို့ပြောပြီးတော့ဘာမှမရှိတဲ့မြောက်ဖက်တောင်တန်းကိုသွားနေတာသူတီချောင်းပြောလိုက်ပါတယ်။သူမလည်းအဲ့ဒါကမှန်ပေမဲ့လုံခြုံပါတယ်လို့ပြောလိုက်ပါတယ်။ရိုလန်ကနဆိုးရီရဲ့လာရောက်တော့မှဖြစ်ပြီးအစားအသောက်အမိုးအကာနဲ့တောက်ရည်တန့်တွေရောရှိလို့လားပြီးတော့ဒီမှာလောက်လုံခြုံလားလို့မေးလိုက်ပါတယ်။စုံမရီရဲ့ရည်ရွယ်ချက်ကစုံမရီစူးစီးပြီးတော့မြင့်မြတ်တဲ့တောင်တန်းကိုရှာပြီးငင်းငင်းညမ်းညမ်းနေမဲ့အကြောင်းအဖိုးကြီးပြောတာကိုပြန်အမတ်ရမိသွားပါတယ်။ရိုလန်လည်းအဲ့ဒီအကြောင်းတွေကိုသူမကိုမေးလိုက်တော့သူမကပြန်မဖြစ်နိုင်တာမလို့ခွင့်လွှတ်ဖို့ပြောလိုက်ပါတယ်။နောက်2လနေရင်လက်ဆိုးသားရဲ့လကိုရောက်တော့မှမလို့ရိုလန်ကတော့လက်မခံပါဘူး။သူမတို့ကိုလည်းဒီကိုလာနေကြဖို့ပြောလိုက်ပါတယ်။စောင်းကုံမရှာဖွေရေးပြန်လုပ်ဖို့ပြောလိုက်ပါတယ်။စုံမအစီရင်ကိုပြောင်းလာခိုင်းတဲ့ရိုလန်ကိုကြည့်ရင်နိုင်တင်ကြီးကတော့အန်အောနေရပါပြီ။ရိုလန်ကမကြောက်ပေမဲ့ပြည်သူတွေကကြောက်လန့်နိုင်ပြီးတော့ဖះဆောင်ကလည်းတည်သွားမှာမို့သူမကတော့လက်မခံပါဘူး။စုံမရီရဲ့အကူအညီသာရရင်နတ်ဆိုးရီရန်ကအေးဆေးကောက်ွယ်နိုင်ပြီးတော့ပြည်သူတွေကလည်းအမြင်ပြောင်းလာမှာပါလို့ရိုလန်ကတွေးနေပါတယ်။သူမလည်းအန်နာတို့ကိုခေါ်သွားဖို့အကြောင်းရင်းနောက်တစ်ချက်ရှိနေပါသေးတယ်။အဲ့ဒါကတော့မကြခင်အန်နာကအရွယ်ရောက်တော့မှမလို့အရွယ်ရောက်တယ်ဆိုတာဘာလဲလို့မြင်လိုက်တော့သူမကလည်းစုံမရီကိုဘာလို့နတ်ဆိုးဝင်စားတဲ့သူတွေလို့ခေါ်လဲဆိုတာသိလားလို့ပြန်မေးလိုက်ပါတယ်